မင်းမော်ကုံကိုထောင်ကိုရာခုနှစ်ဆက်ကိုကိုနဲ့ဖေဖော်ဝါရီလနှစ်ဆက်ချရက်နေ့မှာမွေးဖွားခဲ့ပါတယ်အကယ်ဒမီနှစ်စုပိုင်ရှင်မင်းသားကြီးဦးစင်ဝိုင်းရဲ့တာသမီနှစ်ယောက်ထဲမှာတယောက်ဖြစ်ပါတယ်ရုပ်ရှင်မင်းသားကြီးဦးစင်ဝိုင်းနဲ့မိခင်ဒေါက်ခင်နွဲ့ထွန်းတို့မှာမွေးဖွားခဲ့ပြီးတော့တာနှစ်ယောက်ဖြစ်တဲ့ជីတာထေးလွင်နဲ့ကြော်ကြော်ထေးလွင်ဆိုပြီးတော့နှစ်ယောက်
ဖြစ်တယ်။ဧကဖုံးမြက်သမီးလေးဖြစ်တယ်။လေးပြည့်သွေးဆိုပြီးတော့သားသမီးနှစ်ယောက်ထွန်ကားပါတယ်။ပျော်ရွှင်စရာမိသားစုဘဝကိုပိုင်ဆိုင်ထားတဲ့ပြည်သူချစ်မင်းသားကျော်တို့အုပ်ပဲဖြစ်ပါတယ်။မင်းမော်ကောင်ကတရုတ်ဆောင်လုပ်ငန်းအပြင်မော်ရဲအဆိုတော်တယောက်ဖြစ်လေဗတ်ဆောင်ကျွမ်းကျင်ပါတယ်။